ဒါမိုင်းခွက်အိမ်ပဲကွာဟာယောဟုတ်တယ်ဒါမိုင်းခွက်တွေကအိမ်ပဲကွာလူတော့ပဲငါ့ကိုလမ်းထဲမှာမိုင်းခွက်အိမ်ရအစ်စ်လာဆောက်တာငါ့ကိုမသိလိုက်ဘူးဟမ်ဟဲ့အရှင်းမဘိုးနဲ့အီဒီပဲဟာဒီကောင်นี่ဘာလုံးနေလဲမသိဘူးကွာငါသွားမေးကြည့်ရမယ်ကွာဟာကြည့်ရမလေးမလေးသိပါပြီဒီကောင်นี่ဘာဆက်စုနေကြလဲမသိဘူးကွာငါလည်းသွားပြီးတော့ဆက်စုရမယ်ကွာမလေးယောက်ငါကြီးဘိုးအီဒီအော်ယောက်ငါချော်သေးတော့မယ်ယောက်နေဘာလုံးနေကြလဲကွာဒီကောင်นี่ငါပြောရတယ်ခေါ်မကြအောင်မကြားနဲ့ယောက်နေဒုက္ခပဲဒီကောင်นี่နဲ့မိုင်းခွက်အိမ်ကြီးကိုတွေ့ရောအထူးစမ်းနဲ့သွားဆက်စုနေကြရတယ်မလေးငါလည်းသွားပြီးတော့ဆက်စုတာမလေးသိပါရောက်နေအဲ့လိုငါချော်လဲနေရအောင်မင်းတို့မသိဘူးလားဘာလုံးနေကြလဲကွာဒီမိုင်းခွက်အိမ်ကြီးကဘယ်ဘလို့ရောက်လာလဲကွာငါညီကိုဘဘလည်းမသိပါဘူးဗျာဒီမှာဘဘမနက်ကကိုပြောလို့အိမ်ကနေဘောလုံးကဲပြီးပြန်လာတာဗျာအဲ့ဒါဒီမိုင်းခွက်အိမ်လူတိုင်းလာတွေ့နေတာလမ်းထဲမှာမနေအောင်မရှိသေးဘူးဗျာအဲ့ဒါဘသူလာဆောက်ထားလဲမသိလို့ဘဘကြီးဒီမှာဆက်စုနေကြတာကိုစမရဲ့ပြီးတော့အထဲထဲဝင်လို့မရဘူးဗျာချန်စီယိုရအမြင့်ပဲဘိုးလည်းအပေါ်ကြော်ခွပြီးတော့မတက်ဘူးကိုစမရဲ့အေးဟုတ်သားပဲကွာချန်စီယိုကြီးကတော်တော်မြင့်နေကွာတကားပေါက်တွေပါလေမရှိလားမသိဘူးနင်တို့နေပါမခေါ်ကြည့်လားကွာအရှင်တို့ဟုတ်တယ်ဒီဘက်ဘေးကဒါဘေးချောင်းရောက်သွားမှာကွာပေါ်တက်လို့မရဘူးကွာဟုတ်တယ်အရှင်တို့အမခေါ်လို့မရဘူးကွာခေါင်းလုံးတွေဘဲလည်းမရှိဘူးညကွာငါနည်းနည်းကြည့်ချက်ပြီးတော့ဝင်ကြည့်တော့ဟာမရဘူးကွာဒီဘက်ဘေးကချန်စီယိုရမြင့်နေဘလို့မှတက်ဖို့ကမဖြစ်နိုင်ဘူးလူလုံးရင်ကောင်းမလဲဒီမိုင်းခွဲအိမ်တွေကိုငါဘလို့ဝင်ကောင်းမလဲနီလန်းရှာဖွေစမ်းပါကွာဒုက္ခပဲဟဲ့ဟိုမှာကားတစ်စီးပဲကွာဘသူကားလဲမသိငါခဏငားသွားရမယ်ကဲဘသူကားလဲမသိခဏငားမယ်ငါမှအကြက်မသိငါမှအကြက်တစ်ခုရှိရโอเคရပြီရပြီတော်ကြီးတန်းလန်းနေကွာโอเคကားလေးကိုဒီဘေးမှာထားလိုက်မယ်ကွာကားလေးကိုဒီဘေးမှာထားလိုက်မယ်ညဘေးကတ်လိုက်မယ်ဘေးနဲ့အမကြီးကကားပိုင်ရှင်တာမသိဘူးလမ်းသွားပြီကွာကိုစမဘာလို့မလို့လဲဗျကားရသူများကားကြီးမလားဘာလို့မလဲကြည့်နေစမ်းပါဘိုးရာမင်းရတယ်ငါပြမယ်မကြီးဒီလိုတက်လိုက်တော့မလွယ်တော့ဘူးလားကွာဟာအင်းကြီးကတော်တော်မိုက်တယ်ဘိုးရေဤဒီရောအင်းကြီးတကယ်မိုက်တယ်ကွာမင်းတို့ကကားပေါ်တက်လေအရက်ကမိမှာမဟုတ်ငါအထဲကိုအရင်ဝင်ကြည့်လိုက်မယ်ကွာပြီးတော့မှမင်းတို့ပြန်လာခေါ်လိုက်မယ်နော်ဟာအင်းကြီးကတကယ်မိုက်တယ်ကွာအပေါ်တက်တွေအောက်ထက်တွေနေနော်အိုင်ယာတက်ဖို့ခက်တယ်ကွာနည်းကိုခက်တယ်ဒီဘေးကနေโอเคမိုင်းလိုက်လားကွာဒီမှာဘလော့တုံးနေပဲကွာအတုံးကြီးအကြီးရင်တော့မိုင်းခွက်တယ်မှာလားအတုံးတွေကတာမန်ဆိုင်လေးဖြစ်နေတာငါတို့တာမန်လူဝင်နဲ့ရှင်ကြည့်ရင်ဒီ GT5 ကဘာရဲ့မှာအကြီးပဲကွာဒါဆိုရင်မိုင်းခွက်ကောင်ကြီးကဘလောက်များကြီးမလဲမသိဘူးမိုက်တော့မိုက်တယ်ကွာအိမ်ကထဲမှာလည်းဘယ်သူမှမတွေ့ရအောင်အရှင်တို့တကယ်ဘယ်သူမှမရှိဘူးကွာငါတကားလေးဝင်ကြည့်လိုက်မယ်ကွာတကားရောက်မှဖွင့်ထားရဆိုဘယ်သူရှိမလဲမသိကွာအရှင်တို့ဘယ်သူမှလည်းမရှိဘူးကွာဒါမီးဖို့ကြောင်ကွာ kitchen ပဲထဲမှာလည်းရှင်းနေရပါလားမိုက်တယ်ကွာတကယ်တော့ဒါမိုင်းခွက်အိမ်ပဲကွာမီးတုပ်တွေပါရစားဟဲ့ငါမိုင်းခွက်ကဘာရောက်သွားလို့ခံစားနေရရဲ့အပေါ်တက်ကြည့်ရမယ်အိုင်ယာဒီကားရှိရဲဆိုအပေါ်ထဲမှာတော့တရားရှိနိုင်ကောင်းပါရဲ့ကွာအိမ်ကလာဆောက်ပြီးတော့ဘယ်သူမှမရှိဘူးဆိုတော့ဘာမှမဖြစ်နိုင်ဘူးတရားတော့ရှိမှသိကြရဲ့ဟာဒါလာဟွာပဲကွာစာကြည့်ဗီဒီယိုခေါ်မှာဒါ live အသေးစားလေးကွာပေါ်မှာအပင်လေးပါထောင်ထားရဲ့ထဲဆောက်ဝင်ကြည့်ရမယ်ဟယ်လိုဒါအိတ်ခမ်းပဲစားပေးတော့လိုက်စားဟိပုံပဲစားဦးစင်နေပြီပဲအိတ်ခမ်းရှိမယ်နေစမ်းမအောင်အိတ်ခမ်းထဲမှာလည်းဘယ်သူမှမရှိပါလားတနေရာများထွက်သွားလားမသိဘူးGTA5 ကဘာထဲမှာကွာမိုင်းကွက်အိမ်လာစောက်ထားရရလို့အတူတက်ချက်လည်းမသိဘူးနေစမ်းမအောင်တယောက်တက်ချက်ဆိုတော့သိကြရဲ့ကွာငါတယောက်တည်းလိုက်ပြီးတော့ဆက်စုနေတော့မပြီးသေးပါဘူးကွာဘိုးနဲ့အီဒီကငါတွားခေါ်မှဟုတ်တယ်ဒီကောင်တွေကဝိုင်းရှာခိုင်းရမယ်အင်ရှင် Okay let's go ဘိုးအီဒီဟေးအောင်လေလာငါမင်းတို့လာခေါ်မဲကွာဒီမှာဟာလူတယောက်ထဲကိုဝင်လာဟာအင်ရှင်တင်နေအရောက်ကြီးဟာနေပေါ့ဒါမိုင်းခွက်တဲ့စတီဗ်ပဲကွာလက်မှာလည်းမိုင်းခွက်ဓာတ်ကြီးကင်ထားတယ်မဟုတ်သေးဘူးတော့ငါ့ကိုစောမှလာမသိရောက်ရဲဟုတ်တယ်စတီဗ်မလုပ်ပါနဲ့ဗျာကျွန်တော်ဘာမှမသိလို့ဝင်ဆက်စုပါဗျာမလုပ်ပါနဲ့ဗျာရောက်မင်းကသူများကြီးတော့ဝင်လာဟဲ့လားမင်းကဘယ်ရောက်ကောင်းလဲကွာ
မင်းကလည်းပုံစံလည်းမတူကွာမင်းကဘလို့မှမတူကွာငါလို့4000လည်းမဟုတ်ဘူးရောမင်းငါ့ကိုလာပြီးတော့ဒုက္ခပေးဖို့မလား Steve မားမယ် Steve မားမယ်အော်对吧ဒီကလေးကိုကြာ Steve မားမယ်လို့အောက်မစင်းတော့ဘူးထင်တာပဲ Steve ခမရဘယ်လိုပြီးတော့ Minecraft ကဘာရဲ့နဲ့ GTA 5တဲ့ကိုရောက်လာလေကျွန်တော်ခမရကိုကူညီပေးမလို့ပါဗျဒီအိမ်ကရုပ်ရက်ကြီးကျွန်တော်တို့လမ်းထဲကိုရောက်လာတော့ကျွန်တော်လာပြီးတော့ဆက်စုမိရပါ Steve စိတ်မဆိုးပါနဲ့ဗျာကျွန်တော်ကလူဆိုးမဟုတ်ပါဘူးဗျခမရတခုပြည့်ကျွန်တော်ကိုပြောလေကျွန်တော်တက်တိုင်များကူညီပေးပါမယ်ဗျ အေးကွာမင်းပုံစံကလူစိုးလူမိုက်ပုံမပေါ်ဘူးကွာလူရည်လူတန်လေးပဲဟုတ်ပြီဒါဆိုရင်မင်းပြောတဲ့စကားတွေကိုငါလက်ခံမယ်ကွာမင်းကငါဒုက္ခမပေးဘူးအန်ဒီမပေးတော့ဘူးမင်းပြောလို့ပဲငါဒုက္ခရောက်နေရအောင်အမှန်ပဲကွာဘလို့ဒုက္ခရောက်နေလဲဆိုတာငါကိုယ်လည်းမသိဘူးငါ Minecraft ကဘာရေးမှာပေါ်တယ်တစ်ခုကိုတွေ့လို့ဝင်လာလိုက်တာကွာအဲ့ဒီပေါ်တယ်တွေကိုငါဝင်လာပြီးရတယ်ဒီငါ့ Minecraft ကဘာနဲ့မတူရဲ့ GTA5 ကဘာရဲ့ကိုငါရောက်လာပဲကွာဘလို့ပြန်ထွက်ရမလဲဆိုတာလေငါကိုယ်မသိတော့ပါဘူးကွာအဲ့ပေါ်တယ်ဘယ်နေရာမှာလဲဆိုတာလေငါမသိတော့ဘူးကွာငါမင်းတို့ရဲ့လမ်းထိပ်ကိုကြာလာတာပဲအဲ့ဒါနဲ့ပဲငါလည်းဒီ GTA5 ကဘာရဲ့မှာ survive လုပ်ဖို့အတွက်ဒီအိမ်ကိုငါအမြန်စောက်ထားရတာကွာအော်အဲ့ဒါကြောင့်ကိုကျွန်တော်ဒါကြောင့်မလို့အရင်နေ့ရဒီအိမ်ကိုမတွေ့မိပါဘူးလို့ဒါဆိုရင် Steve ကြီးကမနေ့ကညထိုးမဟုတ်မနက်ကမှကျွန်တော်တို့ကဘာရောက်လာဖြစ်မယ်ဗျဟုတ်တယ်ဒါမဲ့ Steve ကြီးဒီဟိုရောက်လာတဲ့ပေါ်တယ်ဟုတ်တယ် GTA5 ကဘာနဲ့ Minecraft ကဘာနဲ့ပေါ်တယ်တပေါက်တော့ပွင့်နေမှာတိတ်ကြရဲ့ဗျအဲ့ပေါ်တယ်ကိုကျွန်တော်တို့ရှာရမယ်ဒါဆိုရင်တော့ Steve ကြီး Minecraft ကဘာကိုပြန်လို့ရမယ်တဲ့အမှန်တိုင်းပြောရရင်ငါ Minecraft ကဘာကိုမပြန်ချင်သေးဘူးကွာ Minecraft ကဘာထဲမှာငါ zombie pigman နေနဲ့တိုက်ခိုက်နေရင်ပေါ်တယ်တပေါက်တွေ့လို့ခုံဝင်လာတာကွာအဲ့တော့အဲ့ပေါ်တယ်ကိုငါပြန်ဝင်ရင် Minecraft ကဘာရဲ့ရောက်တာလေ zombie pigman တွေကငါ့ကိုစွန့်ကြီးဝိုင်းလောင်းကြမှာကွာငါမပြန်ချင်သေးဘူးကွာမင်းတို့ရဲ့ GTA5 ကြီးရဲ့မှာငါခဏတော့နေချင်သေးရဲ့ကွာဒါလည်းရတာပဲဒါဆိုရင်လည်းဓာတ်တကားကားနဲ့ဗျာဥကြောင်လုံးမနေနဲ့လာကျွန်တော်အိမ်ရဟိုတောင်ကုန်းထိပ်လေးဆိုတော့ကျွန်တော်အိမ်ရကားခဏသွားပြလိုက်မယ်ပြီး Steve ကြီးကိုကျွန်တော်ရဲ့ GTA5 မြို့ရဲ့ကိုလိုက်ပြမယ်လာဘာမှဒေါ်ရရဲ့ကြီးမနေနဲ့တော့ဒီမှာကျွန်တော်ညီလေးရှိရဗျာမိတ်ဆက်ယူမယ်ဒီငါဘိုးနဲ့ ED ကိုအချိုးချောင်းရင်သွားပြောရမယ်ဘိုး ED တိုင်တော့ပဲငါဘယ်လိုပြန်ထွက်ရမှလည်းမသိဘူးမွေးရောက်ကြိုက်ပြီအထဲမှာကားလည်းမရှိဟိုဘက်ကနေပြန်ပတ်လို့ရတယ်ဘိုး ED နေစမ်းမအောင်ဟိုဘက်ကပြန်ပတ်တော့မယ်အပေါ်ဘက်ကပြန်ခုံလို့ရတယ်နော်အေးကွာအေးဟုတ်တယ်အပေါ်ဘက်ကနေပြန်ပတ်တက်အဲ့ဆိုရင်ကွတ်တိပဲโอเคဒီဘက်ကနေပြန်ပတ်မယ်စတီဗီခဏဗျာကျွန်တော်အောက်ကနေထွက်လို့မရတော့ဗျာခင်ဗျာအိမ်ဆောက်တာတလွဲကြီးဆောက်တာချန်စီကိုလည်းမပါဘူးနေရောကျွန်တော်အပေါ်ကနေပြန်ပတ်ရမှာတလားနေဒီဘက်ကနေပြန်ပတ်ထွက်ရမယ်ဒီကနေပြီးတော့နောက်ဘက်ကလည်းမရှိတော့ကပဲအေးရအမလေးဒီကနေလမ်းခေါ်ရမယ်အေးရတူရောက်ပါပဲယောအထက်မှာစတီဗီရှိရဲကွာယောဟုတ်တယ်ငါတို့ထင်တဲ့အတိုင်းပဲ Minecraft တွေက Steve ရောက်နေရကွာအဲ့ဒါငါသူ့ကိုမျိုးရဲခဏလိုက်ပြလိုက်အောင်မယ်ကွာမင်းတို့နှစ်ယောက်အိမ်ပြန်လိုက်တလားအိမ်မှာလူမရှိဘူးကွာငါတို့တနေ့ကြာနေပြီတော့ကြတခိုးချဖို့ဝင်အောင်မယ်တကားကြီးကလည်းငါဒီတိုင်းထားခဲ့ရတော့မခက်ခဲ့ဘူးโอเคကိုလေးစမိုက်ဒါဆိုဘဘိုးအိမ်ခဏပြန်ဆောင်းလာအောင်မယ်ဗျ Steve ကြီးကိုမျိုးရဲလိုက်ပြပြီးဘဘိုးနဲ့မိတ်ဆက်ပေးပါနော်အေးပါကွာစိတ်ချပါကဲဒါဆိုရင်မင်းတို့နှစ်ကောင်အိမ်ပြန်ရတော့ငါလည်းအိမ်ရှိမှာကားယူပြီးတော့ Steve ကြီးကိုလာခေါ်အောင်မယ်ကဲဒိုးမယ်ငါ့ဝေးအေးရ Okay let's go ကဲ Steve ရေဒါကျွန်တော်ရဲ့ GTA5 မြို့တော်ကြီးပဲဗျကျွန်တော်နေရဲ့မြို့ပေါ့ဗျာကျွန်တော်ညီနှစ်ယောက်ရဲ့ဒီမြို့မှာနေကြရဗျ Steve ကြီးကိုကျွန်တော်တို့မြို့တစ်ပတ်လိုက်ပြမယ်ကျွန်တော်မြို့ကြီးကဘယ်လိုလဲဗျတာယာရဲမလားတာယာပါငါးကောင်ရတကယ်မိုက်တယ်ကွာငါတို့ Minecraft ကဘာရဲမှာလို့အကုန်လုံးက4000သုံးနေလည်းမဟုတ်ပါလားကွာမင်းတို့ရဲ့ကဘာကြီးကပို့ပြီးတော့ beautiful ဖြစ်တယ်ကွာဟုတ်ပါပြီဗျဘိုးလိုလာမုံရင်ခဏကျွန်တော်ဟိုးရှိမှာကျွန်တော်ရေဟိုဗာလေ coffee ဆိုင်နဲ့တစ်ဆိုင်ရှိရလားအဲ့ coffee ဆိုင်လေးကျွန်တော်ခဏထိုင်ကြရအောင်ကျွန်တော်လိုက်ပြမယ် coffee ဆိုင်အော်ဟိုရှိပါလာ Steve အဲ့ coffee ဆိုင်ကဦးလေးရဲ့တမီးကရမ်းချိုးပါဗျာကျွန်တော်ခင်ဗျားနဲ့မိတ်ဆက်ပေးမယ်သူက Minecraft ရမ်းဆော့ပါလေခင်ဗျားရဲ့ fan ဆိုလည်းမမဟုတ်ဗျာခင်ဗျားကိုတွေ့ရင်တူတော်ပျော်သွားမှတေးကြရဲ့ကျွန်တော်သူနဲ့ခင်ဗျားကိုမိတ်ဆက်ပေးမယ်မင်းဟာဟုတ်ပါလေလုံးပါကွာဟုတ်ပါရဲ့ဆိုဗျာတရားကြည့်ဟေးတော့ဘယ်ရောက်ကုန်လဲဟာတူကပဲဒါဘောရုပ်ပွဲပဲကွာတူကပါပဲကွာ Steve တရားဒီသားဗျအဲ့ကောင်တွေကကျွန်တော်နဲ့မတည့်ဘူးဗျကျွန်တော်လုံးအမြဲလုံးကြံနေတဲ့ကောင်တွေဘောရုပ်ကွာတူကပဲ Steve ကငါမြို့ထဲလိုက်ပြနေပါလေဆိုမှကွာတူကပဲငါတို့ GTA5 ကပါကြီးကိုဘလောက်တာယာဝါပြောစီပင်ချောင်းလိုက်ပြနေပါလေဆိုမှဒီကောင်တွေကဖြစ် Steve
sorry ဗျာကျွန်တော်ခင်ဗျားကိုအနောက်ချက်ပေးလို့မရှိရဘူးဒါပေမဲ့ကျွန်တော်ဒီကောင်းတွေကိုစင်းချမှဖြစ်တော့မယ်ဗျ ရပါရဲ့ကွာနောက်တော့ငါနားလေပါရဲ့ကွာ